နိုင်ငံတကာအင်္ဂါစားသတင်းတူတွေကိုတင်ဆက်လုပ်ပြီးမှာတော့ဒီဒီဘက်မှာအလှဆုံးပွဲကဏ္ဍကိုကြည့်ရအောင်ပါ။မင်းစိမရအင်္ဂါစားအက်ဒီတာကိုကျော်သူရနဲ့အင်္ဂါစားကလောင်ရှင်ကိုကျော်သူဟိနုကဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မင်္ဂလာပါခင်ဗျာ။တက်စင်တင်ဆက်ပေးနေကြဖြစ်တဲ့ဟိုက်ပါစပေါ်ရဲ့လာလုံးပွဲအစီအစဉ်ကနေကြိုဆိုလိုက်ပါတယ်။ဒီဒီဘက်ကျွန်တော်တို့ရ
ဆွေးနွေးဖို့ပုံမှန်အတိုင်းပဲအားကစားကြောင်ရှင်ကိုကျော်သွေးကိုဖိတ်ခေါ်ထားပါတယ်။ကျွန်တော်တို့ရဲ့ဆွေးနွေးမှုတွေကိုအခုပဲစတင်တော့မှာပါခင်ဗျာ။ဟုတ်ကဲ့ကိုကျော်သွေးမင်္ဂလာပါ။မင်္ဂလာပါကိုကျော်သွေးရိုင်။ဟုတ်ကဲ့ကိုကျွန်တော်တို့ဒီဘက်မှာတော့လိပြိုင်ပွဲတွေနားတဲ့အတွက်ကိုနိုင်ငံပွဲတွေဘက်ကိုလှည့်ရမှာနော်။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒီဘက်ရွေးရတဲ့ပွဲကတော့ Euro ခြေစစ်ပွဲတွေကဟိုတူရကီနဲ့နယ်သာလန်တို့ရဲ့ပွဲပါကို။ဟုတ်ကဲ့ဟုတ်ကဲ့ကိုအနေနဲ့ပထမဆုံးအင်ရှင်အသင်းဖြစ်တဲ့တူရကီအသင်းအကြောင်းကိုတော့ကျွန်တော်ဆွေးနွေးပါအောင်။ဟုတ်ကဲ့လက်ရှိဟုတ်ကဲ့ဒီ Euro ခြေစစ်ပွဲတွေကတော့ပွဲစဉ်၈ပေါ့ဟိုရောက်လာပြီပေါ့နော်ဒါအဆုံးဖြတ်ကာလလို့ပြောလို့ရတယ်ပေါ့ဟုတ်ကဲ့ပါအဲ့တော့ဆယ်ပွဲပဲရှင်ပြန်အောင်နော်ဟုတ်ကဲ့ဒါဒီပွဲကဒါပွဲစဉ်၈ဆိုတော့တို့အနေနဲ့အဆောင်ကုန်ရုံးကန်ရအောင်လက်ရှိချိန်မှာလည်းတူရကီကပထမဆုံးအင်ရှင်ပြေးလက်ခံကစားမဲ့တူရကီကအခြေအနေလေးပေါ့နော်တို့လည်းတော်တော်ရုံးကန်နေရတယ်ပေါ့ဟုတ်ကဲ့ပါလက်ရှိချိန်မှာဆိုတော့၂ပွဲနိုင်၂ပွဲသိ၂ပွဲရှုံးရမရှင်းမနဲ့အဆင်လေးနေအောင်ရောက်နေတယ်နောက်ဟိုဒီနယ်သာလန်နဲ့ပွဲမတိုင်ခင်မှာသူလက်ဗီးယားနဲ့ကန်အောင်မှာပေါ့နော်အဲလက်ဗီးယားနဲ့ပွဲမတိုင်ခင်အထိမှာတော့ဒီတက်ရှိအနေထားအတိုင်းရှစ်မှတ်ပဲရထားတယ်ပေါ့ဒါကြောင့်ဒါတော်တော်လေးကိုရုန်းကန်မဲ့အနေထားဖြစ်နေတယ်သူတို့အစာပိုင်းပွဲစဉ်တွေမှာရလက်မကောင်းခဲ့တာကတော်တော်လေးကိုဒါဆိုးရွားတဲ့အချက်တစ်ချက်ဖြစ်ခဲ့တာပေါ့နော်ဒါကြောင့်သူတို့နေနောက်ပိုင်းပွဲစဉ်တွေမှာတော့ရလက်တွေပြန်ကောင်းလာတယ်ဒါပေမဲ့လည်းလက်ဂျန်ပွဲတွေအကုန်လုံးအနိုင်ကစားနိုင်မှအုပ်စုကတက်ဖို့အခွင့်အရေးရှိနေပါတော့ဟုတ်ကဲ့ပါဒီပုံစံတိုင်းတော့မဟုတ်ဘူးဆိုရင်တော့ဒါသူကြီးအနေနဲ့လုံးဝမျောမှန်းနိုင်ကြမရှိဘူးပေါ့ဟုတ်ကဲ့ပါအဲသူတို့အနေနဲ့တော့နောက်ဆုံး3ပွဲမှာဆိုလဲ2ပွဲနိုင်သပွဲတည်ကြထားတယ်ပြီးတော့နောက်ဆုံးပြိုင်ပွဲအရရပေါ့နောက်ဆုံး5ပွဲမှာလည်းရှုံးပွဲမရှိထားဘူး4ပွဲနိုင်တပွဲတည်ကြထားတယ်ပေါ့ဒါဒီရလက်တွေကိုကြည့်ချင်ရမယ်တူရကီနောက်ပိုင်းပွဲစဉ်တွေမှာခြေတက်လာတယ်ဆိုတော့ကျွန်တော်တို့ဒါလက်ခံထားလို့ရတဲ့အနေထားပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုရင်ဟိုတူရကီရဲ့တူရကီမှာပါဝင်ကစားမဲ့ကစားသမားတွေရဲ့အနေထားနဲ့ဆင်ရောကိုငယ်တော့ဆွေးနွေးပေးပါဦး။ဟုတ်တူရကီမှာတော့ဒါကျွန်တော်တို့လူတည်တဲ့ဘာစီလိုနာအာတာတူရန်လို့နောက်ပြီးတော့ဒါဒီဒီဘထွက်ကစားနေတဲ့မှာဆိုလဲလီဗာကူဆင်ကကဲဟာနိုဂလူးလို့နောက်ပြီးတော့ဒီအပြင်ထွက်နေတာဆို၃ယောက်ပဲရှိရအောင်နော်ဒီလိုကစားသမားတွေဦးဆောင်လာမယ်။နောက်ပြည်တွင်းခြေဆိုင်ကစားသမားအားတွေပါဝင်လာတယ်။ဒီကစားသမားတွေထဲမှာဆိုလဲဒါဘူလက်တို့ယီမတ်တို့ဒါတူရကီအခြေဆိုင်ကစားသမားတွေကနာမည်ကြီးကစားသမားတွေပေါ့နော်ဒီကစားသမားတွေကတော့ဥဆောင်လာမယ်အနေအထားမျိုးတော့တွေ့ရတယ်ပေါ့နော်ဟုတ်ကဲ့ပါဒါလို့တို့အတင်းကဟိုဒီတွင်နာမည်ကြီးကလပ်တွေကကစားသမားအများစုကိုပဲအဓိကဦးတည်ဟိုဖွဲ့စည်းထားတဲ့အတင်းတွေပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ဟိုဘာဆိုရင်အခုအနေနဲ့လက်ရှိခြေစွမ်းကိုလည်းဆွေးနွေးပြီးဆိုတော့အခုနေနောက်ဆုံးဟိုဧည့်သည်ဖြစ်တဲ့နယ်သာလန်ကျောင်းကိုဆွေးနွေးပြအောင်ဟုတ်ကဲ့ဟုတ်ကဲ့နယ်သာလန်ကတော့ဒါဥရောပမှာဆိုထိပ်သီးစည်းရုံးဝင်ပေါ့ဟုတ်ကဲ့ပါ။အနှစ်တိုင်းမှာလည်းအစင်လာကြီးမာတယ်။ခြေစပွဲတွေမှာလည်းခြေစွမ်းပြတက်တဲ့အသင်းမျိုးပေါ့နော်။ပြီးတော့သူတို့အသင်းကလည်းဒါသွေးသွေးလောင်လာတဲ့အနေထားပေါ့။2014ကဘာဗလာပြိုင်ပွဲအသင်းကိုအခြေခံထားတာပေါ့။ဟုတ်ကဲ့ပါ။ဒါပေမဲ့တစ်ချက်ဆိုးရွားနေတာသူတို့အသင်းမှာဥဆောင်လာမဲ့ဘန်ဘာစီတို့ဟန်တယ်လာတို့နောက်ဆန်နိုက်တာတို့ဒီကစားသမားတွေအားလုံးအကြပဲရောက်နေပေါ့နော်။ဟုတ်ကဲ့ပါ။ဟိုတဘာတော့ရင့်တယ်။ဒါပေမဲ့ injury တွေနဲ့နောက်ပြီးတော့ဒီပုံမှန်ခြေစွမ်းမျိုးရဖို့ရုန်းကန်နေတဲ့ကစားသမားတွေပေါ့။သူတို့ဒီကြောင့်သူတို့ဥဆောင်နိုင်မဲ့လူတွေကခြေစွမ်းလေးအနေငယ်ကျဆင်းနေတဲ့အတွက်ဒါနယ်သာလန်ကဒီခြေစပွဲတွေမှာလည်းအစာပိုင်းမှာရလက်တွေဆိုးရွားခဲ့တာပေါ့နော်ဟုတ်ကဲ့တော့လက်ရှိအချိန်မှာဆိုရင်ဒီလက်ဗီးယားနဲ့ကစားမဲ့ပွဲစဉ်မတိုင်ခင်မှာပေါ့နော်သူတို့အနေနဲ့၃ပွဲနိုင်လာတယ်၁ပွဲတည်ကြလာတယ်၂ပွဲရှုံးလာတယ်ပေါ့ဟုတ်ကဲ့ရမ်7မှတ်နဲ့အဆင့်3နေအောင်ရောက်တယ်ဟုတ်ကဲ့ထိပ်ပိုင်းကအိုက်စ်လန်နဲ့ချက်ကိုဖိအားပေးဖို့အတွက်ကတော့ဒီတူရကီနဲ့ပွဲရသူတို့အဆုံးဖြတ်ပေါ့နော်သူတို့အမိလိုက်နိုင်မှာရမှာဖြစ်တဲ့အတွက်နယ်သာလန်ကလည်းဟိုတူရကီကိုလုံးဝရှော့လို့မရဘူးပေါ့ဟုတ်ကဲ့တည်တောင်ကစားလို့မရတဲ့အနေအထားမျိုးဖြစ်နေတယ်ပေါ့နော်အနိုင်ရုံကစားမဲ့အနေအထားဖြစ်နေတယ်နယ်သာလန်မှာဆိုရင်ဒါဒီဝိုင်းကစားသမားကြီး3ယောက်အပါဝင်ပေါ့ဒါကာလီဘလိုင်းတို့နောက်ဒီပေတို့ဟုတ်ကဲ့နောက်ဝင်းနေတန်တို့နောက်အင်ဒီတို့ဒီလိုလူငယ်ကစားသမားချစ်တက်တွေပေါ့နော်သူတို့တွေကတော့ဝင်းရံပြီးတော့ပါဝင်လာမှာပေါ့ဒီချက်တစ်ချက်တော့နည်းနည်းလေးနယ်သာလန်အတွက်ဒါကျင်းနေဆရာအနေထားလို့ပြောလို့ရပါတယ်ဟုတ်ကဲ့ပါဟုတ်ကျွန်တော်တွေ့မိတယ်လို့ပဲသူတို့နယ်သာလန်ရဲ့စိုးရွားသွားတဲ့ခြေစွမ်းပေါ့နော်အနေထားပေါ့အနေထားတော့ပထမဆုံးခုနကအခုပြောခဲ့လို့ပဲပထမဆုံးသူတို့ခြေစစ်ပွဲစဉ်တွေအစမှာသူတို့ဟိုရလက်တွေမတင်မနေဖြစ်သွားတယ်ပေါ့နော်အဲ့ဒါကြောင့်မို့လဲနီးပြဟိတင်ဘိုင်းရဲ့နီးပြဟိတင်ကိုသူ့ရဲ့နေရာမှာဒါလီဘလိုင်းရဲ့ဖခင်ဟုတ်ကဲ့တန်နီဘလိုင်းကိုသူတို့စားထိုးတာအဲ့နောက်ပိုင်းတော့ရလက်တွေပြန်ကောင်းလာတာကိုတွေ့ရတယ်ဟုတ်ကဲ့ဒါမဲ့နော်ဟိုအတင်းငယ်နဲ့တွေ့ရလဲပါတော့ဒါမဲ့စပိန်တင်းတင်းကိုတော့သူတို့နိုင်လာတာပါဟုတ်ကဲ့နောက်ပိုင်းလေးမှာတော့သူတို့ဟိုဒ
တွဲဖက်တော့မိလာပြီးတော့ဟိုပုံမူကြီးချီဆွမ်းပြနေတော့ညင်နေရနော်ဟုတ်ကဲ့ဟိုဒါပေမဲ့လက်ရှိအနေအထားအရလည်းဟိုမဖြစ်မနေသူခြေစွပ်ပွဲအောင်ခြင်းနဲ့ဆိုရင်ဒီပွဲစဉ်တွေကမဖြစ်မနေအနိုင်ကစားဖို့လိုနေပေါ့ဟုတ်ကဲ့နောက်ဆုံးအနေအထားအကြောင်းဟုတ်ကဲ့ပါအဲ့ဒါဆိုဟိုဒီသူတို့နှစ်တင်းအကြောင်းနည်းနည်းဆုံးလို့အခုအနေနဲ့သူတို့နှစ်တင်းရဲ့ထိတ်တဲ့ထွေဆုံးမှုကိုလည်းတော့ပြောပါဦးဟုတ်ကဲ့ဒီယူရိုခြေစွပ်ပွဲပထမကြော်ပေါ့ဟုတ်ကဲ့နယ်သာလန်ကွင်းမှာတော့တကူးစီတည်ကြထားတယ်ပေါ့ဟုတ်ကဲ့အောက်ပြီးခဲ့တဲ့ကမ္ဘာပလာခြေစွပ်ပွဲမှာတော့တူရကီကွင်းမှာနယ်သာလန်0-2နဲ့နိုင်တယ်နယ်သာလန်ကွင်းမှာလည်းနယ်သာလန်က2-0နဲ့တူရကီကိုနိုင်ရထားတယ်ပေါ့ပြီးတော့ထိတ်တဲ့တွေ့ဆုံမှုတွေကြည့်မယ်ဆိုတော့တူရကီကတစ်ချိန်ပဲနိုင်ရထား3ချိန်တည်ကြပြီးတော့နယ်သာလန်5ချိန်တော့နိုင်ရထားတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့တော့ထိတဲ့တွေ့ဆုံမှုကနယ်သာလန်အတားကြီးပေါ့အတားရတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့အဲ့လိုကိုဒီပွဲမှာဘယ်လိုရလတ်မျိုးဖြစ်လာနိုင်လဲဆိုတော့ကိုနေတော့ခံမှန်းပြီဟုတ်ကဲ့နှစ်သင်းစလုံးကတော့ဒါအနိုင်ရဖို့လိုနေတယ်ဖိအားတွေဝင်ရောက်နေတယ်ဟုတ်ကဲ့နောက်ပြီးတော့သူတို့ပုံစံသူတို့နှစ်ယောက်ကအခြေအနေချင်းကတူညီနေတယ်အစပိုင်းတွေမှာရုန်းကန်ရတယ်နောက်ပိုင်းမှာတော့အခြေအနေကောင်းလာတယ်နှစ်သင်းစလုံးကဒီပုံစံပဲเนาะခြေတက်နေတာဒါကြောင့်ဒီနှစ်သင်းကတော့ဟိုခြေညီတဲ့ပွဲစဉ်တစ်ပွဲလိုဖြစ်လာနိုင်တယ်ပေါ့เนาะတူရကီကတော့ဒါအိမ်ခွင်အတားရနေတယ်ဆိုပေမဲ့လည်းနယ်သာလန်ကဒီကစားသမားကောင်းနေပို့ပြီးတော့ပါဝင်တယ်အဆုံးပြပြနိုင်တဲ့ကစားသမားကောင်းတွေလည်းပါဝင်တယ်ပြီးတော့ကစားကောက်ပိုင်းမှာလည်းနယ်သာလန်ကပို့ပြီးတော့အသာရဒါကြောင့်ကျွန်တော်ဒီပွဲမှာနယ်သာလန်အနိုင်ရမယ်လို့တော့ထင်ပါတယ်ဟုတ်ကဲ့ဟိုရလတ်ပိုင်းကတော့ဒါနယ်သာလန်ကိုတော့မပြတ်ဘူးပေါ့1 2လောက်နဲ့အဝေးဘက်မှာတူရကီကိုအနိုင်ရမယ်လို့ကျွန်တော်ခန့်မှန်းနေပါတယ်ဟုတ်ကဲ့ပါဘူးဟုတ်ပါကျွန်တော်နယ်သာလန်ပြည်တဲ့ပေါ့ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ပါဘူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ရွေးချယ်ထားတဲ့တူရကီနဲ့နယ်သာလန်တို့ရဲ့ပွဲစဉ်မှာတော့ဧည့်သည်နယ်သာလန်အသင်းက 1-2 ဆိုတဲ့ရလဒ်နဲ့အနိုင်ရသွားမယ်လို့ခန့်မှန်းလိုက်ပါတယ်ကျွန်တော်တို့ရဲ့ဒီခံမှန်းမှုကအမှန်တကယ်ပဲဖြစ်လာမလားဆိုတာကိုလာမယ့်တနင်္လာနေ့ည10:00ပိုင်းမှာစောင့်ကြည့်ရအောင်ပါ Hyperso ရဲ့ပြည်သက်ကြီးကံကောင်းပါစေလို့ဆုတောင်းပေးလိုက်ပါခင်ဗျာ